အရင်ကျွန်တော်တို့ကသားသုံးယောက်ရှိတာဆိုတော့အကုန်လုံးကိုအဖေကဟိုအခုအရင်တော့လူကြီးရဲ့ဆွဲပေါ့နော်ဆရာဝန်ဖြစ်စီခြင်းနဲ့အင်ဂျင်နီယာဖြစ်စီခြင်းနဲ့အဲ့လိုဖြစ်စီခြင်းရတာဖြစ်စီခြင်းနဲ့ဖြစ်စီခြင်းတော့ဟိုကျွန်တော်ကိုယ်တိုင်လည်းတကယ်လည်းကြိုးစားတယ်ပြီးတော့မှကျွန်တော်ကဆယ်တန်းဖြီခံပြီး5လလောက်လူတော့မှဂိုက်ဆရာမနဲ့ပြဿနာတက်ပြီးတော့အဲ့မှာဆက်မဖြီတော့ဘူးတွေဘာကြီးဖြစ်ပြီးတော့အဲ့မှာတောက်လျှောက်တော်ဆိုးတယ်ကျွန်တော်အဲ့မှာအခုခုဆူဆိုက်တွေဘာကြီးပါလုတ်သေးရလုတ်ပြီးတော့ဘယ်လိုကြောက်မလဲအဲ့လိုမျိုးပေါ့နော်တေချာတော့မှတ်ပြီးတော့ကလေးဆိုတော့လေဆယ်တန်းအရွယ်ဟာဆယ်တန်းအရွယ်စိတ်ညစ်စရာဒါသူ့အတွက်ဒါဒီယာကြီးမဖြေရတော့ဘူးတွေဘာကြီးဖြစ်တဲ့စိတ်အရှုပ်စိတ်အနှောက်အယှက်ဖြစ်တဲ့အချိန်မှာအဲ့ဒါကြီးကသူ့ဘဝပဲဟိုကျွန်တော်အခုစာချုပ်ပြဿနာကလည်းအဲ့အသက်အရွယ်မှာအဲ့ဒါဘဝပေါ့နော်ဆိုတော့အဲ့လိုဆူဆိုက်တွေဘာကြီးလုပ်ဘူးလေလုပ်ဘူးပြီးတော့ကျွန်တော်4ရက်လောက်လာမသိကျွန်တော်အိပ်ပျော်သွားတယ်အိမ်ကလည်းဟိုစီးပွားရေးသမားဆိုတော့ဟိုအဖေမေကလည်းမနေ့6နာရီဆိုရင်ကားကိတ်သွားညဆိုရင်10နာရီ17နာရီလောက်မှာပြန်လာဆိုတော့ကျွန်တော်အိမ်ညာလည်းမသိကျောင်းသွားနေရလည်းမသိဘူးပေါ့နော်ဆိုတော့အဲ့မှာမှပြီးတော့မှ guide ဆရာမှပြန်လာနှိုးတော့မှကျွန်တော်နှိုးလာဒါပေမဲ့အဲ့နောက်ပိုင်းကျွန်တော်အရန်အုံတော့သိမကောင်းတော့မိအဲ့လိုလေမိရယ်အဲ့လိုဘယ်တိတ်ပြီးတော့ဟိုကမရှိတော့ဘူးပေါ့နော်အဲ့လိုမျိုးဘယ်လိုကြီးလဲမသိဘူးဟိုဘယ်လိုပြောရမလဲသိအဲ့လိုသိလည်းမမှတ်နိုင်တော့ဘယ်နဲ့အဲ့လို suicide လုပ်တယ် suicide လုပ်ပြီးတော့အဲ့မှာဂျာထဲမှာလည်းအာဘယ်အဲ့ကျွန်တော်မာနာရမ်းကြည့်ရအဲ့တော့ကို့ကျွန်တော်ဟိုဟာလုပ်လို့ဆိုပြီးတော့ဂီယူမဆိုင်လို့ဟိုကျွန်တော်ခြေလို့ဆိုပြီးတော့ကျွန်တော်အဲ့မှာတက်ဘူးအဲ့ guide ဆရာမကြီးမတက်ဘူးဆိုပြီးနောက်ထပ် guide ပြောင်းတယ်အဲ့ guide ကလည်းအဆင်မပြေသေးရနဲ့နောက်ထပ်ထပ်ပြီးပြောင်းရင်းနဲ့အချင်းကဟိုလောက်ပေါ့နော်2လကျော်3လလောက်ဟိုလောက်ပြီးတော့စာလည်းမလုပ်ဖြစ်ဘူးစာလည်းမလုပ်ဖြစ်ဘူးအဲ့မှာဟိုဟာတော်တော်ကိုပေါ့နော်အစားတော့တော့ဂုံကြီးတွေပါမှန်းလာဒါပေမဲ့ဂုံတစ်ခုမှမထွက်တော့တော်တော်မယ်ဒါပေမဲ့ဖာသာကြီးကအော်ဖစ်ဆရာဝန်ဖြစ်ဘူးဆိုလည်းဒီဟိုဟာအင်ဂျင်နီယာလုပ်မယ်ဆိုပြီးတော့အင်ဂျင်နီယာကျောင်းတက်တယ်အင်ဂျင်နီယာကျောင်းတက်တယ်တက်ပြီးရင်းနဲ့မှဟိုဟာအဲ့တော့လည်းလူငယ်ဆိုတော့သပင်းတွေပါတွေကဟိုအဲ့တော့အီမိုလားပါလားမသိဘူးအဲ့လိုအရှိအဲ့ခက်ဆိုတော့အရှိထားနေတဲ့အချိန်မှာဆယ်ရက်ပြီးမှဒီသပင်းရှည်လေးထားနေတဲ့အချိန်မှာမရဘူးတဲ့ဟိုဟာဘိုကီညက်တယ်ဆိုမညက်ဘူးလို့ကိုကလည်းအဲ့မှာမော်ဒယ်စတင်နေပြီအဲမော်ဒယ်တင်စတင်နေပြီဆိုတော့မညက်ဘူးလို့ပြန်အဲ့ဆိုဒီကြောင်းမတက်ဘူးလို့ဆရာကြောင်းတက်မယ်ဆိုပြီးတော့ဟိုဟာဂျန်နာဘုံကအီမေးလ်ကြောင်းပြောင်းအဲ့မှာအဖေကလည်းတော်တော်စိတ်ဆိုးသေးအဲ့မှာလည်းတစ်ခါအဖေနဲ့တက်ကြတယ်သူတို့ပြောလဲနားရတာဒီညာရင်းနဲ့ပတ်သက်ပြီးအဲ့ဟိုဘာသူကလည်းဟိုဘာဘာလို့လဲဆိုတော့ဟိုလေဒါကတော့မိဘတိုင်းရဲ့ရည်မှန်းချက်ပါပဲဟိုကိုသားသမီးကိုအများကြီးဖြစ်စေချင်တယ်ဟိုသူများအထင်ကြီးတာအဲ့လိုမျိုးဟိုလူတော်လူတော်သူ့အောင်ဖြစ်စေချင်တယ်ဒါပေမဲ့ကျွန်တော်အမှန်တိုင်းပြောရင်အခုချိန်ဒီနောင်တော့မရဘူးကျွန်တော်ဒီအလုပ်ကိုရွေးချယ်တဲ့အတွက်အခုချိန်ဒီထီအားတော့ကျွန်တော်ကတော့ကျင်းတတ်တယ်အဖေတို့ကလည်းအခုနောက်ပိုင်းကျင်းတတ်တယ်ဘယ်လိုလဲကြတော့အခုအငယ်လာကွာကျွန်တော်အလက်လာကွာကိုလေးညီလေးကြတော့ဝါသနာပါအခုညီရဝါသနာပါအောင်ကျွန်တော်တို့အိမ်ကျွန်တော်တို့ရှိဟိုမိသားစုမှာအလူမြောင်မျိုးလည်းမရှိဘူးဝါသနာပါတဲ့သူလည်းမရှိဘူးအခုဆိုလဲသူ့အနေနဲ့သူတလိုင်းအငယ်ကျွန်တော်ညီတယ်သူ့အသူတလိုင်းအဲ့လိုအိမ်ကကြတော့ဒါညာရုပ်ကိုလည်းရှုပ်ဒီဘက်ကိုလည်းတိုးဝင်လို့အစာပိုင်းကတိတ်နေကြတာမကြည့်ဘူးဟုတ်တယ်ဘာလို့ဆိုတော့ဟိုဟာ GDC တက်ရာကနေပြီးတော့အဲ့ဒီရန်နာဘုံကို image ကိုခုံစင်းလို့ဆိုပြီးတော့အဲ့ဒါအဖေနဲ့တော့အချာကြီးပဲဆိုတော့တစ်နှစ်ကျော်နှစ်နှစ်လောက်စကားမပြောစကားမပြောရင်ဒီဟာလို့ဆိုအဖေကလည်းလုံးဝကိုယ်ကမလုပ်ဘူးဒီမှာပြန်ပြေးတယ်ပြန်ပြေးတယ်ပြည့်တော့ဒီနည်းရောင်းနေသွားတာပြည်ညာနဲ့ပတ်သက်ပြီးစဉ်းစားမျိုးရှိတာဒါမှမဟုတ်ဘူးဒီဘက်အမှုပညာပါနေတယ်အဲ့လိုတော့မရှိဘူးငယ်တော့ကတော့ဟိုတော့ brain wash လုပ်ခံရလို့လားမသိဘူးငယ်တော့ဘာဖြစ်ချင်လဲဆိုဆရာဝန်နဲ့ engineer ပဲဖြစ်ချင်တယ်ဆရာဝန်ဖြစ်ချင်တယ်ပဲအမြင်ဆုံးဆရာဝန်ဖြစ်ချင်တယ်ဒါပေမဲ့အခုချိန်ကြတော့ကိုဝါသနာပါတဲ့ຢာရီတော့မဟုတ်ဘူးပေါ့နော်ကော့ကိုအခုနောက်ပိုင်းပြန်စဉ်းစားကြည့်ရအောင်ငါဒီဟာဝါသနာပါခဲ့ရတာထင်တယ်ပေါ့နော်ငယ်တော့ကအဲ့လိုကြောင်းကပွဲတွေဘာတွေမှလည်းဝင်ပြီးတော့ဟိုကာရာတွေဘာတွေမင်းသားတွေဘာတွေလုပ်ခုတော့ဟောငါအဲ့ဒါဆိုရင်ငယ်ကလေးကအဲ့ဝါသနာပါလို့ဒီထဲရောက်လာတာပေါ့နော်အဲ့လိုပြန်သုံးသပ်ပါတယ်ဟုတ်ဟုတ်တယ်ဟုတ်တယ်အိပ်ပြောပါဟုတ်တယ်ဟုတ်တယ်အိစီအမြတ်တော်တော်များများတောက်လိုက်တာအဲ့လိုလက်တဆုပ်ပဲတောက်လိုက်တာအဲ့မှာအိပ်ပြောပါအိပ်ပြောပြီးပြန်နိုးလာအကန့်ကောင်းတာပေါ့နော်အသေးသေးမတန်သေးဘူးပေါ့အဲ့မှာဆီယမလာနိုးတာပြန်နိုးလာတယ်ပေါ့ဆီယမအဲ့နေလားအကြောင်းလာကြဟိုဘယ်လိုတင်းနှမလာတာကြပြီဆိုပြီးပြန်နိုးရဲဆိုတော့အမတက်ဘူးပါညာဆိုပြောပြီးတော့အခုရှိတယ်လို့ပဲနည်းနည်းမိတက်တယ်ပေါ့မိတယ်ကျွန်တော်အရင်မိတယ်ကျွန်တော်လူတယောက်ကိုပထမဆုံးတွေ့ဘူးယုံနဲ့လဲကျွန်တော်မှတ်မိနာမည်အမားနဲ့ကျွန်တော်နဲ့ခင်နေတာမို့လို့အမားနာမည်ပြောတယ်တစ်ခါပြောမှတ်မိနှစ်ခါပြောမှတ်မိသုံးခါပြောမှတ်မိအရန်ခင်သွားရင်တော့မှတ်မိတာတော့တစ်ခါလေးမိတယ်ခင်တော့
ဒီတက်ဆောင်ဖြစ်တဲ့အချိန်မှာဘလို့ပြောင်းလဲလို့ရှိတယ်ပေါ့ဒီ10တန်းတက်ရွယ်ရအနေနဲ့ဝေယမြင့်နဲ့ဒီဘက်ဒုပညာလောကအလင်းရောင်ဘလို့ပတ်သက်ချက်ရှိတယ်အခုတော့မာနကြီးနေတာမာနမကြီးပါဘူးကျွန်တော်ရင်းကျက်လာတာပေါ့နော်ရင်းကျက်လာတာဟိုကတော့မာနကြီးရယ်ဆိုတာထက်ခေါင်းမာတယ်လို့သုံးရမလားမသိဘူးကိုကျွန်တော်ကတခုရှိရယ်ကျွန်တော်ဆုံးဖြတ်ချက်တခုချပြီးသွားပြီဆိုရင်အဲ့ဆုံးဖြတ်ချက်ကိုကျွန်တော်အမအောင်ကောင်းလာမိတယ်နောက်တစ်ယောက်ကိုကောင်းလာမိတယ်အမတို့ကမကောင်းဘူးမကောင်းဘူးကိုကကျွန်တော်ကဆုံးဖြတ်ချက်ကဒီဟာငါကောင်းတယ်လို့ထင်ထားရတာဆိုအဲ့ဒါပဲလုပ်တယ်မေးတယ်လုပ်တယ်အဲ့ဒါတကယ်ကြီးနေဆိုဘယ်တော့မှအိုင်ဒီယာမပေးဘူးကျွန်တော်အမြင်နဲ့ကိုကကိုလုပ်ဖို့ decision ချပြီးသားအဲ့ဒါကိုထပ်မိရကောင်းလာကောင်းလာပြင်းမလို့ကျွန်တော်လုပ်ရှင်တဲ့အတိုင်းလုပ်တယ်။ငယ်ကွာအဲ့ဟိုရမြင့်နေဒီဘက်အလင်းရောင်ဘာတွေကွာချလာတာမျိုးရှိတယ်။အဓိကခုနပြောလို့ပေါ့ကျွန်တော်ရင်းချက်လာတယ်။အဲတခုခုဆိုရင်တစုံထုံးမဆန်တော့ဘူး။ဥမာဟိုစာချုပ်ပြဿနာတက်တဲ့အချိန်တုန်းကဆိုရင်လည်းဆရာကျွန်နဲ့ကျွန်တော်နဲ့ဟိုစကားတွေများကြတယ်။အဲ့လိုအမှုခင်းတွေဖြစ်သွားတယ်ဆိုတာလည်းဟိုဘောတော့ကိုယ့်ရဲ့ဘယ်လိုပြောမလဲစိတ်ဘယ်လိုပြောလဲအရင်ကျွန်တော်ခုနပြောလို့ခေါင်းမာတဲ့စိတ်ရဲ့တခုခုဆိုမဟုတ်မခံတဲ့စိတ်ရဲ့အဲ့ရအခုနောက်ပိုင်းကျတော့ရှူဝိုင်းမဟုတ်ဘူးဆိုရင်တော့ okay သူကပြောနေ okay ဟုတ်တယ်ဟုတ်တယ်အဲ့လိုပဲနေလိုက်